ရုပ်ရည်ရာတရားအထုတာဟုတ်တယ်ဒီနေ့ဆက်ကြည့်တော်ရညာရုပ်ရည်ရာတော့တလားနည်းနည်းပြောလာပါလိမ့်တလားတမားလေးတလားလားတရားရည်တမ်းလာရတာတရားရည်အထုရတာအဲ့ဒါလို့သတိသမားကြီးတရားလေးအကောက်လာတဲ့အခါမှာတရားရတာလေးချက်ကံလို့ခံစားရတယ်တရားရဲ့ခုံရင်းကြီးတော့ဘုံကပြည့်ရွာဝအကြောင်းလို့လည်းလို့ချက်တွေ့အထုခြင်းအားဖြင့်တရားရတာလေးတိုက်ဆံများတော့ပြည်လာကြပါပြီဒီကနေ့ဒီတော့ရှင်နိမအတိုင်းရှင်းတော့လို့ရရှိတဲ့တရားလေးကိုခုံကြီးကိုစာကဘယ်လိုဆိုထားတယ်ဆိုတော့ခုနိုင်ပြီးတော့ဆက်လက်ရှင်းလင်းကြတော့ကြပါမယ် So far the yogis have practiced meditation for over a month.So during this time, they have Tiyaropa Kungi Chaukwa Shivaya Patama Kungi Yaro Swakhata Kuramya Swakurai Khojatare Tathana Dhamma Kore Tiyaropa Atauma Tiyaropaသာခာတကောင်းစွာဟောထားတဲ့တရားလို့ဆိုတာကောင်းစွာဟောထားတယ်ဆိုတာကနိဗ္ဗာန်တိုင်းဖြစ်တော့လို့ရှိရင်ဖြစ်တော့မှုအကြောင်းနဲ့အကျိုးရလာဝင်ကြဖြစ်တယ်လို့ဒီလိုဆိုရတယ်ဆရာကသာခာတအဲ့ဒီလိုရေးချင်းရှိတဲ့တရားမျိုးဟာဝယ်ယူလို့မရပါဘူး၊ပြန်ယူလို့မရပါဘူး။လိမ်ညာလို့ယူလို့လည်းမရပါဘူး။ကိုယ်တိုင်ကိုယ်ကျအားထုတ်လို့ကိုယ်တိုင်သာတွေ့ဆိုင်တဲ့တရားဟောလို့သူသတိရှိကကုန်၊သတိရှိကလည်းဆိုရတယ်။ဒီတော့တန်တာကောင်းမှုတရားတွေဆိုလို့ရှိရင်တစ်ချိန်မှနောက်တစ်ချိန်မှသွားပြီးတော့အကျိုးပေးနေတယ်လို့ဒီလက်တွေ့ကျင့်သုံးရတဲ့တရားကတော့လက်ကြီးအကျိုးပေးပါတယ်။ဒါကြောင့်အခါလိကဂုဏ်နဲ့ပြည့်စုံတယ်လို့ဆိုပါတယ်။ကိုယ်တိုင်ကိုယ်ကျအားထုတ်လို့ကိုယ်တိုင်ကိုယ်ကျတရားလေးကိုခံစားပြီးဆိုလို့ရှိရင်အရသာကောင်းပြည့်နေတဲ့ပုဂ္ဂိုလ်ဟာသဘာဝဒီအတာသတိသာမှာကောင်းမှတူပါလိမ့်မယ်လို့ရေရေတော့ရေရေရင်းရင်ပေါ်လိုက်တိုက်တော့လို့တရားရဲ့အရာကကောင်းမှသိတဲ့ပုဂ္ဂိုလ်တွေကဤဆိုင်ရာပုဂ္ဂိုလ်ကအတားဝင်တရားအသိသာမှာကောင်းမှတူပါလိမ့်မယ်ဆိုတော့ဖိတ်ခေါ်တိုက်တဲ့တရားအဲ့လိုဤပရှိကခုံနဲ့ပြည့်စုံတယ်ဆိုရတယ်ဒီလိုကောင်းတဲ့တရားဆိုလို့ရှိရင်လူတိုင်းဒီတိုင်းဟာအောင်ကောင်းတစ်ခုအနေနဲ့ပေါ့မြဲတာကို့မှာပါအောင်တွားလိုက်ရမှာပါအောင်ပေါ့ဖြစ်ဖြစ်တိုက်တဲ့တရားအစ်တော်ပြုလုပ်တဲ့တရားပုပ္ပန်ကြီးကခေါ်ပါလေအဲဒီလိုရည်ရှိရှိတဲ့တရားတွေကိုဘယ်လိုပုဂ္ဂိုလ်မျိုးမှခံစားသိရှိနိုင်ကြလဲဆိုတော့သစ္စာဝိတ္တဘောဝิญญูရှိဝိပဿနာပညာရှင်အရိယာပညာရှင်တွေကသိကြသတိရှားဝင်ခံစားသိကြလိုက်ကြရတရားတော်မှာဒီကိုယ်ချုပ်ပါရှိပါတယ်အဲ့ဒီကိုယ်ချုပ်ပါတွေကပထမဆုံးသောတာတ္တကိုယ်ဘောနေနေပါပါလို့ရှင်းနေသိကြပါမယ်တရားတော်ကို၆ပါးတည်းက
ဖာကာသဆိုတဲ့ဘုန်းကြီးကလက်တွေ့ရှင်းသုံးတဲ့ပုဂ္ဂိုလ်တွေကိုကြည်ကြည်ကြည်ရှင်းသုံးဖို့လိုတော့အကြောင်းကြောင့်ရရှိတဲ့အကျိုးကလည်းပဲဝင်ကြဖြစ်ပါလေ။ဒါဆိုရင်အဲ့ဒါဖာကာသသိကြပါလို့တရားစွတ်စွတ်ဆိုင်ဆိုင်နားထောင်ရင်ဒီခိုက်တာမှာသိချင်နေတဲ့ပြောရမှာပါသူသိတဲ့ရာထာဝရတ္တတရားဖြစ်ပေါ်ရာဖြစ်ကြားလာရတဲ့ရှင်တ္တတရားကြီးလုံးကြလာတယ်တဝကဖြစ်ပေါ်ချက်ကြီးကြားလာရတဲ့ခံပါလေတဝကဉာဏ်ကြီးဖြစ်ပေါ်တယ်ဒီမှာတစ်ချက်ဆက်ပြီးတော့လက်ရှိရှင်သုံးတဲ့ပိုင်ရောက်သွားပြီဆိုရင်နိုးနေတဲ့သတ္တတရားကိုအလုံးနဲ့ကြည့်ကြည့်ကြိုးထောက်ပေးတဲ့အခါကျတော့နိုးလာတဲ့သဝိဒဉာဏ်ကိုအလုံးနဲ့ကြည့်ကြည့်ကြိုးထောက်ပေးလိုက်တော့စိတ်ရှင်ရှင်ဘုရားအသက်အတိယံအသေးသေးချင်းချင်းဖြစ်ပြီးတော့သုံးကြီးချက်ကြည့်ဆုံးကြည့်ဖြစ်ပြမစားနေတော့ဘုရားမြတ်ရဲ့ပူဇော်တဲ့မျက်မှောက်ကြီးသိတော်တဲ့အခါအသေးသေးအသေးသေးပေါ်တယ်တရားကကောင်းဆုံးလေးတွေဆောင်သွားပါမယ်။အစကောင်းကြီးကုန်၊အလေကောင်းကြီးကုန်နဲ့အဆုံးသက်ကောင်းကြီးကုန်ဆောင်သွားပါမယ်။ယောဂီကြီးအတွေ့အကြုံကသမဏကဝင်ရဖြစ်ပါလေ။ဓမ္မသာသနာဓမ္မအာဝါကျားလာနေတဲ့ဘာဝတွေကျားခိုင်းနေသူ့အစကောင်းကြီးကုန်အထုတ်တို့အလယ်ပိုင်းကောင်းကြီးကိုအထုတ်ပြီးတဲ့ခါမှာအဆုံးသက်ကောင်းကြီးကိုဘောတရားတော်ရဲ့အသလည်းအဆုံးကောင်းကြီးကိုဒီမျိုးမျိုးနဲ့ဖွင့်ထုတ်ထားတဲ့ကအခုတနည်းနဲ့ဖွင့်ဆောင်ပုံလေးကတော့ယောက်ျီမယားကိုရင်းနဲ့ကအလွန်ဟပ်မိတာနဲ့ဒီနေ့အဲ့ဒီကလုပ်ကလေးထုတ်ပြီးတော့ရှင်းလင်းပြကြရပါတယ်သာသနာတော်သုရမဏောစေသနိဝရဏဝကဝနာတော်သဝနေနပိကလျာဏကလျာဏမေဝအာဝအတိတိအာတိကလျာဏတော်လူရင်းကတော့ဥရဏသောကိုယ်ရင်ဟောထားတဲ့သာသနာဓမ္မကိုယ်ရင်အဆုံးဝတရားဟာအဲ့ဒီအဆုံးဝတရားဟာသဝနေနပိချာလာယုံနဲ့ပဲချာလာယုံနဲ့တောင်းမှကလျာဏမေဝအာဝတိတိအစကောင်းခြင်းကိုသောရတ္တံမို့လို့အာဓိကလျာဏကုံနဲ့ပြည့်စုံပါလေချာလာယုံနဲ့တောင်းမှကောင်းခြင်းကိုဘယ်လိုဖြစ်လို့ဆောင်ရပါတော့လို့ဆိုတော့ဒီဝရဏဝသမနာတော့ကုသိုလ်ရဲ့အဟာတာပိတ်ဆိုစိတ်ကိုဉာဏ်ကြည်တတ်တဲ့အတိညာကိုသိနေကြတတ်တဲ့ဤဝရဏတရားတွေကကာမစ္ဆလာဤဝရဏကောင်းသောအယုံကိုလူကျင်မဲ့မောမှုဇဗရဤဝရဏစိတ်ရဲ့စိတ်ဆုံးငုံဆုံးမှုခိနမိတဤဝရဏအခုလိုကုသိုလ်တရားကြီးကပါစိတ်ကတည့်တကျွားရှိတဲ့အေးသက်သက်နဲ့ရောရဲရဲနဲ့ကျင်းရောဆက်မှုအကျဉ်းဆုံးမှုကိုကြီးရဲ့အရှင်မေတ္တာနေဝရလာလေကရသိတိအသိဆုံးမရှိပဲနဲ့ကြည်ရင်လည်းကြည်ကြည်နိုင်သေးပါလေအကျဉ်းကဥပိ္ပဒါဘူပံမှုကုက္ကသပါနောက်ဆုံးတော့အကဲအမှန်တရားပေါ်မှာအမှန်မသိတော့ငွေပွဲနိုင်တဲ့လူလို့လူလို့ငွေပွဲနိုင်တဲ့သူဥရှိကိစ္စလူတွေကအသုသေတရားနဲ့ပုံကိုပါအဲ့ဒီလိုလားတရားစိုးတွေကအလဲအလဲနဲ့ဖြစ်ဖြစ်နေတာပါပဲအဲ့ဒီတရားတွေသိသိဝင်လာပြီဆိုလို့ရှိရင်တော့ကုသိုလ်တရားဟာဖြစ်ခွင့်ရှိတော့ဘူးသူတို့ကနေရာယူပြီးတော့သာသာသိသာပိတ်သာနှုတ်ဖြစ်ထားတဲ့အတွက်ကုသိုလ်တရားဖြစ်ခွင့်ရှိဘူးဒါဝင်လို့ဒီဝရဏအေးလို့ဆိုပါတယ်အဲ့ဒီဒီဝရဏတရားတွေကျင်းလို့တဲ့အဲဒီဝိညာဉ်တရားကြီးကျင်းလို့အသက်ကောင်းကြီးပုံပေါ်တ
ရှားနာရည်ရောမှာသက်ကောင်းရင်ကိုရရှိနိုင်ပါလေလို့ဆိုရတယ်။ရှားနာရုံနဲ့တော့မှဒီဥဒနာတရားကျင့်ဝတ်စီရတဲ့စိတ်ကိုယ်ကြီးကျင့်တယ်ဆိုတော့ဘယ်လိုလေးနဲ့ရှားနာရှားနာအဲ့ဒီအကျိုးရနိုင်ပါလားလို့ဒီလိုဆိုအမှမခံပါဘူး။ဒီရဲ့ကျက်ကောင်းမှုစိတ်ကြီးရှိပါလေ။ကျုံလို့တရားဝင်လာလိုက်ရတာကိုယ်တိုက်တယ်ဗျဘုဒ္ဓတရားရှိတော့ဒီပုဂ္ဂိုလ်ပါခေါ်တယ်ဆိုတာပေါ့လေခေါ်တဲ့ချက်လေးတွေပေါ့မှာမှားရင်အဖြစ်တည်းမို့ဝေဘာမို့အရင်ရေချင်ရောဒါတော့ပညာတရားအရင်နဲ့ပေါ့လေလေ့လာရကြတဲ့ဘောကြီးစသည်ပေါ့မမှန်ကန်တဲ့ဥဒိစ္စမှာလည်းသိနေလာလို့ရှိရင်တော့ကျမ်းလာရုံနဲ့တော့ဒီဝင်ကတရားကိုသိနေပါဘူး။သာဥပလည်းဒီကောင်းမှာပါ။အဖြစ်တည်နေတဲ့အနေနဲ့ဘုသူ့တရားအနေနဲ့ပေါ့လေ့လာတဲ့အားဖြင့်တော့သာသာသိတော့အသိမရှိအကျိုးမရနိုင်ပါဘူး။ရက်ကနေမှပြတာဥသိချက်။ဘုဒ္ဓရတနာရှိသေးသတ္တဝါသတ္တမှာသုလန္တသုလန္တကဒီဝရဏနာဝိသဗ္ဗနာသဗ္ဗဝါသောသဗ္ဗဝါသောလူကျက်စံသာဝါဘုဒ္ဓယတနာဒီသသရာကဒီဒီနေ့မှာတရားနာကြားပြီးရေအချုပ်ရှင်တရားတွေကလုံယောက်သိမယ်လုံယောက်သိရမယ်ဆိုတဲ့ဥတီကျက်ဒါဘုဒ္ဓယတနာဒီသခေါ်ပါလေအဲ့ဒီဥတီကျက်ပါတဲ့သတ္တဝါစัญญาရရှိရောဒီတရားကြားလာတဲ့ဒီနေ့မှနေရာလို့ရှိရင်ဘောတစ်ချောင်းလုံးမှာအခါတော့မောဟဖြစ်နေတာလေချုပ်ချင်လာသူရဲ့ချုပ်ချင်ကဘုရားကိုသူ့ကိုလိုက်ရတော့သူရာသူမပြောမှသိသားပါလေဒီရတဲ့ပြဿနာတွေတည့်ရတယ်မဆုံးနိုင်ဘူးဒီတော့ဒီနေ့မှနေပဲဆိုရတယ်ဒီနေ့မှနာကြားပြီးတော့အဲ့ဒီထုတ်ချက်တွေကလူတော့ဒီမဲ့ဆွဲဥတီကြတာတရားတော်လာတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်အခုလိုတရားသူရင်းနေ့စဉ်လာရတဲ့တရားကိုပဲဖြစ်ဖြစ်ပေါ့အဲ့ဒီဥတီကြမှာကိုရေးကြည့်ပါလေအဲ့ဒီဥတီကြမှာစိုက်ချက်ရည်ရည်ရမယ်အကြောင်းလည်းကိုကြည့်အောင်ဗာတရားရောလို့ဆိုတော့သောသောရတရားကိုစက်ကြမှာနဲ့သတ္တမသရောကောတရားရှင်းမှုတိုက်တဲ့တရားတကယ်ရှိတရားတကယ်အလုတရားအဲဒီတရားကိုလာကြတဲ့တရားလေးရှိတဲ့နာကြထားတဲ့ရှင်သုံးလို့ရှိတယ်ရှင်သုံးသလုံးတေချာဖို့အကျိုးရနိုင်တဲ့တရားကိုယ်တိသာဘောင်းတဲ့တရားမျိုးပေါ့ဆရာသတ္တမခေါ်ပါတယ်သရောကောတရားကိုသရောကောနေရှိရတဲ့တရားသုဏတ္တနာကြတော့ပုဂ္ဂိုလ်ဤတဏ္ဍာမနိဝရဏနာနိဝရဏတရားတွေဤဝိခဝနာသဗ္ဗဝါတော့ကောင်းကောင်းကြီးပေါ့ဒီနိဝရဏတရားတွေဝိခဝဝိခဝသွားနေပါလေတရားတွေဆိုင်ရတဲ့လူလူတရားတွေလည်းကျင်းနေတာပေါ့အဲဒါရည်ချက်ကောင်းကောင်းနဲ့လာမှနိဝရဏတရားကျင်းလို့ကျင်းတော့နာကြားရတဲ့တရားရဲ့အစကောင်းကြီးတနည်းမြတ်စွာဘုရားအဆုံးအမသာသနာ့ဓမ္မအစကောင်းကြီးကိုလက်တွေ့ပေါ်နိုင်တယ်ဆိုတာကိုဒီတော့ပေါ့နာလည်းအရေးကြီးပါတယ်ရှင်ဒီရရအရာမြတ်စွာဘုရားကလည်းဖြစ်ဖြစ်လိသတိုက်တဲ့အရင်းသုံးပေါ်သူ့ဥပါကဖြစ်ဖြစ်ခေါ်တဲ့တရားကိုနာကြားတဲ့ပုဂ္ဂိုလ်ဟာနာကြားတဲ့တရားကိုမှာဖို့လေအနေဒီဝိဓိသိကြည့်ရရှိသရဏိရှိတဲ့ခံစားရတယ်ဒီတရားနဲ့သိကြည့်ရရှိတဲ့ဓမ္မပိဋိဒေသနာရှင်လေးတွေဝင်ရှိကသင်္ကာဘောလေအကြောင်းနဲ့သူဆက်သက်ဟောဖို့ဆရာနာဇဝဖြစ်ပြီးကြားလို့ရှိသိတရားနဲ့သိကြည့်ရပါလေသတိခံစားရတဲ့သတရားလာကြရတဲ့အကျိုးပေါ့ဒီမဲ့တရားလာကြရတဲ့အကျိုးတွေလည်းအများကြီးရှိပါသေးတယ်။ဒါတော့
ပရိသနိကေမှာလည်းဟောထားပါတယ်။သစ္စာပြေဒီသာအရိယတောကပုဂ္ဂိုလ်ဟာတစ်ခေတရားကိုသိလို့တဲ့သင်္ခါအပြေဝါနဲ့တရားနာသိအောင်လေ။အဲ့ဒီနာသိအောင်တဲ့ခိုက်ကမှာဘုရားရည်ရည်နာစီမလို့ရအောင်လက်စိတ်ဆောင်တဲ့စိတ်ကဒီပေါ်မှာပဲစိတ်ကစိုက်နေတော့အဲ့ဒီလိုနည်းနဲ့လာကြတဲ့ပုဂ္ဂိုလ်မှာသိကလာပြီးတော့ဒီဝရဏတရားတွေဖြစ်နိုင်ပါတော့လေဒီဝရဏတရားတွေဟာအလိုလိုပဲဖြစ်နေပါလေဒီတော့တရားရှားလာရုံနဲ့ဒီဝရဏတရားတွေကြီးဝင်းစီကျင်ပြီးတော့ရှုရှင်းသာရှင်းအေးကြလေဆိုတာဟာပါပါအရှင်ဘုရားတရားဖြစ်ကြလို့ရှိပါဘူး။အလေကောင်းကြီးကိုပေါ်ပြတာတော့ပဋိပစ္စေမှာတော့သမထဥပ္ပသနာသုခဝဟနာတော့ပဋိပတိယာကိကလျာဏအာဝအတိတိအမတိကလျာဏတော့ဖြစ်ပါလား။သစ္စာတရားရဲ့အထုဆုံးမတရားဟာလက်တိကျသုံးဟတ်ရဲ့လက်တိကျသုံးဒီရတော့လက်တိကျသုံးကျသုံးရပါမယ်။ဆက်ပြောမယ်အဲ့ဒီကျသုံးရတဲ့တရားဟာပฏิပတ်တိရာပြီးကလျာဏအာဝတိမရှိကလျာဏတော့လက်တိကျသုံးမှုနဲ့လည်းပဲကောင်းကိုယ်ဆောင်နိုင်တာဟုတ်လို့မိတ်ကြီးကလျာဏအလေးကောင်းကြီးကိုလည်းဖြစ်လို့ပါလေ။ဒါဖြစ်လို့ကောင်းရတယ်လို့ဆိုတော့ဓမ္မပြထားပါလေ။သမထဥပဒ္ဒနာသုခဝဟနာတော့။သမထသုခဆိုတာစိတ်ကြီးချမ်းသာ။သုဝဒ္ဒနာသုခဆိုတာကတော့ယုံနာတို့ရဲ့ခြေရာဆုံးသိမြင်လို့ဖြစ်ပေါ်ရဆန်းသုဝတ္တဆန်းပါပါဒ။အဲဒီဆန်းတာကဆုံးသွားဆိုင်တော့ရောက်ဖြစ်တည်နိုင်တော့ရောက်ဘယ်လဲကောင်းရင်ကောင်းကုန်ကောင်းတဲ့ကောင်းဖြစ်တည်နိုင်တာဘယ်လိုကောင်းကုန်လဲဖြစ်တယ်ဖြစ်တဲ့ကလေးအားဖြစ်ပါလေတဲ့ဘုရားသမဏသုခသရဏတော်ကိုတရားထုတ်တဲ့အခါသမထာကြီးရဲ့အာဟိတံရဲ့ရှိတဲ့ဝဒနာကြီးရဲ့အာဟိတံရဲ့ရှိတဲ့ဆိုင်ကြီးတဲ့အခါမှာဘုံဘုံကတော့ပေါ်တဲ့အာယုံကိုပေါ်တဲ့မှာစိတ်သာခိုက်ခိုက်ပြီးတော့ဟောဒီအသက်ရှိတဲ့အခါရှိခွေးအာယုံနဲ့ရှိမှတ်တဲ့စိတ်နဲ့ဖြည်းဖြည်းလေးဖြစ်သွားတယ်။စိတ်ကြီးတာကဝိကျက်အဆိုင်လေလို့ရှုခွင့်အောင်စီရောက်သွားတာကရောက်အောင်လုပ်တာကဝိဝိယအဲ့ဒါနဲ့ပုတ်တိုက်တယ်လို့ရှိတယ်ဖြည်းဖြည်းလေးဖြစ်သွားတာဥစ္စာကစိတ်သာကပြီးတော့ရှုခွင့်အာယုံနဲ့ဖြည်းဖြည်းလေးဖြစ်တဲ့အခိုက်တမှာသက္ကမလိုက်သက္ကကျတက်ပြီးတော့ဖြည်းဖြည်းလေးဖြစ်လိုက်ကာကမလိုက်အာကတက်ပြီးတော့ဖြည်းဖြည်းလိုက်ပေါ်ရင်ဖြည်းဖြည်းလေးဖြစ်နေလိုက်အဲ့လိုဖြစ်တဲ့အခါမျိုးမှာသမိဇ္ဇနာဆိုင်ရဲ့ဉာဏ်ရတရားတွေလည်းကင်းသိနေတယ်။တခြားခြားအမှုတရားတွေလည်းကင်းသိနေတယ်တဲ့ဥပ္ပဒါဖြစ်နေတယ်။ဒါလက်တွေ့အတ္တကြီးတဲ့ပုဂ္ဂိုလ်တွေဖြစ်ကြပါလား။သူတရားအထုတ်တရားကြီးလောက်ဆိုရင်မကလေးပြည့်လာတဲ့အခါမှာတပည့်လောက်ညီလေးလောက်ပေါ်တယ်။မှတ်ကြည့်စက်တယ်လို့ဖြစ်နေတဲ့အခါမှာဘာဉာဏ်ရတရားမှမရှိဘူး။ဒါဝိဉ္စခေါ်တယ်ဒီဝိလမဖြစ်စိတ်ကအမှုတရားမဖြစ်စိတ်ဝိကံ။အဲ့ဒီခါမျိုးမှာသဝိတ္တကသဝိကြာဏသရဝဏဥတ္တေလည်းပါတယ်။ဝိကြာဏလည်းပါတယ်။အမှုတမစိတ်နဲ့ဖြည့်နေတဲ့ဥတ္တေလည်းပါတယ်။ဘုဒ္ဓတေကိဖြစ်ပြီးဖြစ်နေတဲ့ဥကြာဏလည်းပါတယ်။ဝိကံပိဋိသုခာဒီဝိလတရားဖြစ်စိတ်ကိုကြောင့်ဖြစ်ပေါ်လာတဲ့စိတ်တရားရာတိတိရဲ့စိတ်ကျော်ရှင်ဆန်းတဲ့ဒုက္ခနာမရည်ရဲ့ဒီဆိုပါတယ်။ဒါဘုရားဟောပါတယ်။ဒီဘုရားဟောတိုင်းသိနေတာ။အဲ့ဒါကတော့သမထဒုက္ခဟောတဲ့ဒီဝိညာဉ်တရားကြီးကြီးလို့ဖြစ်ပေါ်တဲ့ဆန်းတာ။သ
ဲ့ဒါသမထပြုတာဟုတ်ပါဘူးလက်တွေ့အရှင်းမပါပဲနဲ့အလွတ်သွေးခေါ်ပြီးတော့ဖြစ်ပေါ်လာတဲ့အမှန်တရားတွေမဟုတ်ပါဘူးပฏิပတ်ကြမာနောလို့ပြတာပါတယ်ပฏิပတ်ကြမာနောလက်တွေ့ကြကြဖြစ်နေจิตเลยยะเอ๋ยสรว่าจิตตบันเนี่ยจะสรว่าจิตเลยยะเอ๋ยจิตอะนี่นี่จิตอะเสร็จจิตเลยยะดอกคือสรเลยสมณะชื่อมาเนี่ยตาเสร็จแล้วทีเราว่าจิตเลยเนี่ยชื่อเนี่ยนิโรธตะยะที่คือไว้แล้วตลอดเจ้าเนี่ยตายหมดอัตติยะนี่ก็สุขะสรว่านิติยะจิตนี้ชำนาญนี่ပေါ်လာအဲ့ဒီကဘာမှဆက်ကပ်ဖို့မလိုဘူးပေါ်ဒီပါလေဆိုပြီးတော့စားဆက်တယ်ဘောလို့ပြောချိုးပေါ်ပါလေဆိုပြီးတော့ချိုးဆက်ဖြစ်ဖို့မလိုဘူးဘာမှဆက်ဖို့မလိုဘူးသာမန်စိတ်ကိုအတ္တမိတ်္တသုခနဲ့လို့ဆိုတယ်ဘာမှအယောတော်ခြင်းမရှိဘူးပရိသုတ်တဆိုတာဆက်ခြင်းနဲ့ချမ်းသာတဲ့ချမ်းခြင်းသုခအဲ့ဒီဒီကသုခလေးကိုပြောတာပါပန်းကြီးချိုချိုလေးအေးသေးတာစားရတဲ့ချိန်တကယ်တည်းကလည်းချိုးပြီးတော့အေးသွားတာဒီတော့စားချင်လို့ရှာတယ်လည်းဆဲဖို့မလို့အဲ့ဒါကိုအကြံချီတဲ့သူကအတ္တမိတ်္တပရိသတ်သုခလည်းခေါ်ရတာပရိသတ်လည်းဟုတ်တယ်သမထသုခသနာသုခဆိုတာကတော့တရားအားထုတ်လို့ကုရိယပြညာလိုက်တော့ရောက်လာရင်လည်းအဲ့ဒါသူကြတဲ့တရားရတာဒီဟောဒီဖြစ်ပေါ်လာတတ်ပါတယ်။သဘောတရားကြီးရဲ့ပုံပုံကတော့ပေါ်တဲ့အာရုံပေါ်ချက်လိုက်ပြီးတော့ခြေကားကကြည့်ဆက်ပြီးတော့ဆင်းရဲဆိုတာရှုပါလေရရင်အတိတ်ဘဝလေးကြီးကအားကောင်းလာတယ်။အားကောင်းတော့အတိညာအိပ်ပါလေလည်းပဲအစစ်စစ်ဖြစ်လာတယ်။ဒါရင်ဝိရိယပြညာပိုင်းတော့ကျုံကျူတဲ့ယုံနာတရားတွေကိုပါရည်ကလေးပေါ်ရည်ကလေးပြောင်းအောင်ပြအပြစ်သက်ဆက်သက်သက်ကြည့်နေလာပြီဆိုလို့ရှိရင်အသေးဘွေအာရုံလေးတွေကအသက်မလွတ်လောက်အောင်လို့ပဲမိလာဖြိလာတော့လည်းပဲအောင်ပြအပြစ်သက်အောင်ပြအပြစ်သက်နှလုံးသွင်းလိုက်ရခြာလာကရှင်းနေတာအဲဒီခါကျလို့ရှိရင်ဒီပိဋိပါဝဇ္ဇာတော်လေးအတိသာဣတိအာယံအာကောင်းတဲ့ဣတိအာယံပိဋိအသေးစားနဲ့ပိဋိအာကောင်းတဲ့ဆောင်းအဲ့ဒါလေးရှိပေါ်လာတယ်အဲ့ဒါလေးကိုဘုရားတလာပညာရှင်များရဲ့ဒီကျဆင်းမှုမရှိတဲ့ကျဆင်းမှုကျင်းတဲ့အမြိုက်ကတော့ဒီလိုပြန်ကနေတာတိဇာခံရပါတယ်ဒီသာသာအမြဲတရားလည်းဆိုပါတယ်ဒီသာလည်းတညွပြတာကအမှန်လို့ရှိတယ်ဒီဟောဒီလေစိတ်ကောင်းတဲ့အသိဉာဏ်ရှိချာချာကြီးတိုးတက်လာတဲ့အခါမှာမပြည့်ရနိုင်တဲ့တမေကောင်းအပြော်မျိုးတဲ့ဒီတရားကိုတိတိတိကျကျရှင်းစိတ်ရောက်နေတယ်ပြောတာအဲ့ဒီပြောမပြည့်ရနိုင်တဲ့တမေလေးနဲ့ကောင်းတာလူကံကုန်ချမ်းသာလည်းလမ်းမပြီးဘူးလူကံကုန်ချမ်းသာတဲ့အသံဝိညာဉ်ဆိုတာစားတဲ့လက်ကံကုန်ချမ်းသာလည်းလည်းလမ်းမပြီးဘူးအမှန်လို့ကြည့်လို့ဒီလိုကုန်ပြီးသွားတယ်ကံကုန်ချိန်နေတဲ့ပုဂ္ဂိုလ်ရောဒီတရားထူးတယ်မယ်ဆိုလို့ရှိရင်တော့ဘယ်တဲ့ကောင်မဲ့ဆရာရှိလို့လဲအဲ့ဒီကောင်ကြီးကောင်းတာလူကံကုန်ချမ်းသာလည်းလမ်းဆိုနေတဲ့စိတ်ကောင်းတဲ့စိတ်ရာထူးတယ်မပြည့်တဲ့တဲ့ကောင်အပြော်မျိုးအမှန်လို့ကြည့်လို့ကြည့်လို့ခေါ်ပါရဲ့အဲ့ဒီလိုကြုံရတဲ့အခါမှာဒုဝတ္တနာဒုက္ခဆိုတာဖြစ်ပေါ်လာတာပါပဲ။အဲ့ဒါဟာသမထဒုက္ခနဲ့ဝတ္တနာဒုက္ခလက်တွေ့ကျင့်လို့ရရှိလာပြီဆိုလို့ရှိရင်ယသောရဲ့အဆုံးမသာလနာဓမ္မဟာအလေကောင်းရင်ကုန်ဖို့ဖြစ်ဆုံးဖြစ်နေအလေကောင်းရင်ကုန်ဖြစ်ကြတာပါပဲ။နောက်ဆုံးပရိယသာနာကလျာဏဖြစ်ပေါ်လာတော့သထာပရိပန္နောจပฏิပတ်တိခလေလိခိတိဓာတိဘာဝဝန္နာတော
ပฏิပတ်တိခလေလကိုအလျာကအာဝတိတိပရိယသနာခလေလောက်ပြတ်ထားပါတယ်။သို့သောကပြောခဲ့တဲ့အတိုင်းသမလမ်းကြောင်းဆံပေါ့။ကျင့်သုံးလို့ကျင့်သုံးရတဲ့တရားဟာလမ်းကြောင်းဆံတဲ့တရားတရားဟာကျင့်သုံးအကျိုးပါလေ။ကျင့်သုံးကြမှာမရှိဘူး။ကျင့်သုံးအကျင့်သုံးမှုအကျိုးပြီးပြီလားမရှိပြီးပြီလားမရှိဘူးသာဒီဘာဝဝါဏတော့မူမပြတ်ပုံမပြတ်ပေါ်ရဲ့ကောင်းဆုံးအာယုံဟာသိမြတ်စွာထားဆိုင်တဲ့ဂုံကြီးကိုထောက်နိုင်တဲ့အတွက်ပฏิပတ်တိအကျိုးအားဖြင့်လည်းလက်ရှိကျင့်သုံးမှုလက်ရှိတဲ့အကျိုးအားဖြင့်လည်းကောင်းကြီးဘုံဘုံဆောင်တတ်တာပေါ်လို့နောက်ဆုံးပရိယသနာကုန်ကုန်လည်းမဖြစ်ပါရဲ့ရှင်းပြီးကလည်းနောက်သွားရင်းရတာပေါ့ရှင်းနေဆန်းတယ်ရှင်းပြီးနေတော့ပါရှင်းပြီးလို့ပရိပတ်တိကိစ္စကြီးလို့ရှိရင်အလုံးဆန်းတယ်ပြောပါရစေဒီဒီထဲကသိခာရုပ္ပခာဉာဏ်ဆိုတာရှိပါတယ်အဲ့ဒီသိခာရုပ္ပခာဉာဏ်ပိုင်းတော့ရောက်သွားရင်လည်းကျုံရတဲ့အာရုံလေးနဲ့ဆက်ပြီးတော့ခွင့်စားပြီးတော့တုံလို့တာသိက္ခာသိက္ခာပြီးတော့လည်းတုံလို့တာຢာကားနဲ့တုံလို့တာဒေါသနဲ့တုံလို့တာပေါ့လေအဲ့ဒါကြီးခင်းရင်းနေနေရစစ်စစ်မပြဆက်ပြတာရှုနိုင်တော့သိတိနေပြီဆိုလို့ရှိရင်သိက္ခာဆိုတာလည်းရှုနိုင်တာသင်္ခါရဝိသတ်ဆိုတာသင်္ခါရတရားတွေကိုမပြည့်စုံရှုနိုင်တာကျမလေးအောင်လည်းသာပြီးတော့ဝန်တာလည်းဖို့ဝန်နေတယ်လည်းဖို့ဆုံးရှုံးနေခဲ့နေတာတိစ္ဆာမြတ်သမက်သာရှိမှတော့သိပြတဲ့သဘောလေးပေါ့အဲ့ဒါကဒီကနေ့ဒီပေါ်ဒီပြည်ဘူရီယံသာပါလိမ့်မယ်အဲ့ဒါပါရင်တော့ကောင်းလို့ဒီကုတ္တညပြောခဲ့ပါတယ်အဲ့ဒီအပိုင်းရောက်လာလို့ရှိရင်ပတ်စုံကြီးရဲ့ဖွေးကြီးဆိုတဲ့နည်းနဲ့ထုတ်ကြည့်နှုတ်ကြည့်မဆက်တော့ဘဲနဲ့ဆက်ပြီးမှလို့ဘူဒီကျောပါလေကပြန်ပြက်လာတယ်ဆရာသူရပါတယ်ဆရာအဲ့ဒါကိုအကောင်းကြီးနဲ့ကျောတတ်ပါလေအဲ့ဒါသူဖြစ်ဒီကျောလေးကောင်းသွားလို့ဆိုလို့ရှိရင်ဒီဝေဒနာရည်ရည်တည်ပြည့်စုံပြီးတော့လေအေးသာနေမှာတွေ့သွားပြီဆိုလို့ရှိရင်အိုးချမ်းသာပါချမ်းသာပါဒီတရားမှာဒီတရားပဲဆိုတော့ဒီတရားတွေကအတူတူရတယ်ဆိုတော့အတိတော်လုံးတတ်နိုင်တယ်ဆိုတော့အဲ့ဒါကိုဖြစ်သွားနိုင်တယ်အဲဒီကကြောက်ချင်ကိုလာသာဒီဘာဝကုံစံကိုပို့ပြီးတော့ရေးချင်တာလေ။ဉာဏ်လာရှင်ရမသူရှင်ရမမှာဆိုလို့ရှိရတော့သိတာကောင်းတဲ့အာရုံနဲ့တွေ့လည်းမလုံးလားမလုံး။ဆိုတဲ့အာရုံနဲ့နေထိုင်နေတွေ့လည်းမလုံးဆိုတာတိုင်ဘဝကိုသူ့မှာဖြစ်နေတယ်ဒီမှာ။ပရိပရိယကိုဖြစ်သွားတယ်ဒီမှာ။အဲဒါကစိတ်သုံးပြီးတော့စိတ်သုံးမှုအကျိုးကြီးရောက်တာနဲ့လေ။သိတာကျုံရတဲ့အာရုံနဲ့ဆက်ပြီးတော့သမီးတော်ဆန်းနေပြီတော့ပုံရက်သံမပြည့်ပါလိမ့်မယ်ခံနိုင်ရေဆိုတော့အဲစပီချူရယ်လီစစ်တဲ့ဆက်မှာသိကောင်းလာတာပါအဲဒါလေးရက်ဖြစ်လာတဲ့ဆိုရင်ရေးကြည့်တာကကောင်းဆုံးအာယုံလေးကျုံတိုင်းပေါ်တယ်ဒီမလှုပ်ရှားတဲ့တော့စီးရိတ်တဲ့တော့သိရင်ရှိတဲ့အခြေအနေချင်းအဲဒီတော့ဒီခြေမျိုးကိုဒီပြိဿဘောလာတရားကအပြည့်ပြေးနိုင်ပါလေဆိုတာပေါ့လေဒီရေးရေးဒီအမခံပါလေအပိုင်းတော့ဒီရောက်သွားခြေသုံးတဲ့ပုံပေါ်ဆိုလို့ရှိရင်လည်းပဲကြောက်တော်လေးတော့ဘဝရဲ့ကြည့်လို့ရတော့ပါလေဘောအမခံရဲ့ဆရာရတော့ပါလေဒီပြောတဲ့တရားရဲ့ကုံတော့ကျမ်းသာရုံနဲ့တမအခုရှင်းတဲ့ခြေသုံးတဲ့ကာလမှာလည်းပဲသိနေချမ်းသာတယ်သမဏဒုက္ခဝဒနာချမ်းသာလည်းရတယ်တော်တော်လေးအားလုံးကိုဝဒနာအကျိုးကြီးပြီးဆုံးသွားပြီဆိုလို့ရှိရင်ကြုံရတဲ့အာရုံနဲ့စပြီးပြည့်စုံချမ်းနိုင်တယ်စိတ်ခံနိုင်ရည်ဆိုတာရရှိပြီးတော့လောကနဲ့ကြုံတဲ့အခါမှာမကြုံတဲ့စိတ်တွေလည်းကောင်းသွားရဲ့ဆိုတော့ပြိယသနာကုံပေါ့လေအချုပ်ကျော်ပြီးသွားပါပြီအခုတရားအဆုံးသတ်နေပါပြီ